ကဲဒါတော့ကြော်ကြီးနော်ဘယ်ရယူမလဲအမိုယူမလားဒီပုံမှန်သုံးတဲ့ဟာလေးတွေယူမလားပေါ့နော်မနက်စောကြီးပဲနော်လာဆွဲတာကြောပြင်၄ပိုင်းတော့ပြမယ်နော်ဒီဆက်နဲ့အဲ့ကောင်နဲ့ဝင်ပြီးဒီကောင်နှိပ်နှိပ်ပြီးတိုးတော့လုတ်ဖြတ်ထားတဲ့ကောင်အဲ့ကောင်ယူပြီးသူကဒီတခါတည်းကောက်ကြောင်းလုတ်လို့ရတယ်နော်နောက်ပြီးဒီမှာ၄ပိုင်းမယ်ဆိုရင်ဒီမှာတစ်ရှိတယ်အဲ့ဒါကိုအပေါ်နှစ်လုတ်ပြီးအောက်ကိုလည်းနှစ်လုတ်ပြီးအဲ့ဒါဆိုဒီမှာမြင်းချောင်းလေးပေါ်လာတွေ့လားအောက်ကိုလည်းနှစ်လုတ်အဲ့ဒါဆိုသူ၄ပိုင်းသွားအဲ့ချိန်မှာသူကကောက်ကြောင်းမှာတခါတည်းတန်းလုတ်လို့ရတယ်လုတ်လိုက်ဟုတ်ပြီနော်ကောက်ကြောင်းဖြစ်သွားပြီအဲ့ကြောင့်ကောက်ကြောင်းကအခုအကျက်ထပ်လုတ်ဒီထူကျင်လားပါကျင်လားဘာညာတာကလိုက်လုတ်လိုက်ပါနော်ဟုတ်ပြီကြိုက်မှန်ချစ်အမှန်ချစ်ရင်ဒီပြင်ကိုနှိပ်လိုက်ရင်ဒါ၄ပိုင်းသူတောင်းမယ်ဟောနောက်ဒီမှာဒီမှာတွေ့လားသူ၄ပိုင်းဖြစ်သွားပြီသူကမှင်ကန်၄ရွက် ready စောင့်ထားရမယ်တရွက်ပြီးတရွက်ထည့်ပေးရမှာနော်တရွက်မှာတစ်ပိုင်းကြောပြင်၄ချမ်းစာသူထုတ်ပေးမှာနော်အဲ့ဒါဆိုရင်ထုတ်တော့မယ်ဆိုရင်မှင်ကန်၄ရွက် ready လုပ်ပြီးဒီကောင်လုပ်ပြီးမှင်ကန်တရွက်စီဆက်တဲ့ကိုထည့်ပေးရုံပထမဆုံးတရွက်စထည့်ပြီးအဲ့ကြရင် print လိုက်တော့အဲ့ဒါပထမတစ်ပိုင်းရင်စသူထုတ်လာလို့ပဲလေအဲ့ဒါကြောပြင်မှာပြောတင်နေတဲ့ကောင်တွေအတွက်တင်ပို့တာပြင်တယ်ဒီ printer လေးနဲ့2800တန် printer လေးနဲ့အကုန်လုပ်ရတယ်ဆိုတာကိုလုပ်ပြနေဖြစ်ပါတယ်လုံးဝပေးရတဲ့ဈေးနဲ့တန်တယ်တပုံထိုးရုံနဲ့ကြည်တယ်သုံးပြီးရင်လွတ်ပလိုက်လို့ရတယ်ကျွန်တော်အကုန်လုံးပြစ်ထုတ်ဟုတ်ပြီတရွက်ပြီးနောက်တစ်ရက်ထပ်ထိုးဖြည်းဖြည်းထိုးသွားမလောသေးရမလို့အေးစေးအင်ဂျင်ညာလေးထိုးထည့်ပြီ၄ရွက်တရွက်ပြီးတရွက်ထိုးထည့်ပေးရုံပဲသူနောက်တစ်ရက်ထပ်လှုပ်ထဲနှိပ်ဟုတ်ပြီနှိပ်လိုက်ဒီကောင်နော်ပြလိုက်ပြချမ်းလိုက်လုံးဝကောတယ်နော်တေပဲရပဲနောက်ဆောင်းနေကောင်တာကြီးဟုတ်ပါပြီရေအဲ့တော့တော့ရတဲ့ခက်လိုက်ဟုတ်တယ်နောက်ပိုင်းကြည့်ဟုတ်ပြီနော်ဒါဆို okay ပြီနော်ကျွန်တော်ပြောနေခဲ့ပေါ့ဒီပေးရတဲ့ဈေးနဲ့တန်တယ်ပေါ့နော်ကြောပြင်ဆိုဒီညီဆိုရင်ဒါဒီကြောပြင်ဆိုရင်2000ခွဲ3000လောက်ရမှာprinter 2800ပဲရှိတယ်ကြေသွားပြီနောက်တစ်ပိုင်းနောက်ဆုံးတစ်ပိုင်း3ပိုင်းထွက်လာပြီအဲကောင်လေးနဲ့ကတ်လည်းရတယ်ဗီဒီယိုတိတ်နေလည်းရတယ်တွေ့လား4ပိုင်းပြီးကမှကိုမလိုအပ်တဲ့ဒီအပိုင်းတွေကိုကတ်ကြီးနဲ့ညှက်ပြီးတော့ကတ်ပြီးရင်အမှကိုစော်မဲ့ကောင်တွယ်ထည့်လိုက်တော့ဖြုတ်လိုက်တော့နော်ခေါ်သွားပြီဒါကတော့ကျွန်တော်ချင်းကြီးကြော်ကြီးပါမင်းကဘယ်နာမှာဆိုင်ရန်တစ်ခွင်မှာရှိမယ်เนาะကျွန်တော်တက်တွဲပေးလိုက်မယ်เนาะဒါ printer တွေဆေးတွေပေါ့เนาะဒါမှင်ငံကတ်တာမှားရင်ဖြတ်တဲ့ကောင်เนาะအဲ့ကောင်တွေလာဝယ်တာကဲကြော်ကြီးရှိမှဆွဲလို့ရမယ်เนาะအဲ့မှာဟိုကနတ်သမီးတွေလည်းရှိတယ်သူရှိမှာ